တန်ဃာတွေကိုဆုံးလုံးနိုင်ထားတဲ့စိတ်ဓာတ်တစ်ခုဘုန်းကြီးတို့တွေတတိထားဖို့တော့ဒါနကောင်းမှုလှုပ်တိုင်းမြတ်စွာဘုရားသခင်ကိုရမြတ်ကဝေလာမသုတ်တံမှာဝေလာမဒီသုတ်တံကိုဟောတဲ့အခါမှာပေါ့နိဝေလာမသုတ်တံကြီးကိုဘု து ဟောတာတော့ဆိုအနာရဘိန်ကိုဟောတယ်အနာရဘိန်တတိကသောတပန်ပုဂ္ဂိုလ်ကြီးဖြစ်နေအဲ့ဒီအနာရဘိန်တတိကိုဟောတဲ့တရားသောတပန်ပြီမယ်လို့မြတ်စွာဘုရားလိုအပ်လို့ဟောတယ်ဆိုတာတတိထားဖို့တော့မြတ်စွာဘုရားကကိုလူတဲ့အလှူဒါနအလှူဝတ္ထုကောင်းနေဖြစ်စေညံ့နေဖြစ်စေဒါလေးကမဟုတ်ဘူးလေနဲတာနဲ့များတာဒီနှစ်ခုကလည်းအဓိကမဟုတ်ဘူးတဲ့အဓိကဖြစ်ပုံလေးကိုမြတ်စွာဘုရားပြောဘာတုံးဆိုလူတိုင်းဟာတက္ကိစ္ဆန္ဒနာတေတိတလေးတစားလှူကိုလိုအပ်တယ်ဒါကိုလှုပ်တဲ့အလုပ်ပေါ်ကိုလေးစားလှုပ်တဲ့ဆိုအဓိပ္ပာယ်ပြောနော်တက္ကိစ္စကိုတတိန်ကတ်တော်လို့ဖွင့်တာဆိုရင် mindful ပေါ့ကိုလှုပ်တဲ့အလုပ်ကိုစိတ်အားကုန်စိုက်ပြီးတော့တတိအမှတ်တရလှုပ်တဲ့ဟာမျိုးလို့အမှတ်တမဲ့ကလေးတွေမလုံးနဲ့လို့ဒီလိုပြောတာနော်တလေးတစားလှုပ်တဲ့ဆိုတဲ့အဓိပ္ပာယ်ရပေါ့တလေးတစားလှုပ်တယ်ပြင်းပြင်းစင်လှုပ်တယ်တန်တန်ပြန်ဖြစ်အောင်လှုပ်တယ်ကြိုးစားပြီးတော့လှုပ်တယ်ဒီအလေးနဲ့ထားပြီးလှုပ်တယ်လို့ဒီလိုဆိုလိုတာပေါ်ဝတ္တနာမဟုတ်စိတ်ဓာတ်ကိုပြောတာနော်စိတ်ဓာတ်ဆိုင်ရာတက္ကိစ္စဖြစ်ဖို့ဒါတစ်ချက်ဒါကိုပြင်နောက်တစ်ခုကဘာလို့ဆိုစိတ်တိကတ္တဝါဒါနတေတိအလူကြီးဆိုလို့ရှိရင်စိတ်တိကတ္တဝါဆိုကိုယ်စိတ်ထဲမှာပူဇော်လိုတဲ့စိတ်ချီးမြှောက်လိုတဲ့စိတ်ဝမ်းသာကြည်နူးတဲ့စိတ်တွေဖြစ်ပွားစေပြီးတော့မှလှူရမယ်ဒါကြီးပူဇော်လိုတဲ့စိတ်ဆိုအခုတန်ဃာတွေကိုဆုံးလောင်းတယ်ဆိုတာတန်ဃာတွေကျင့်နေတဲ့သီလသမားတွေကိုပူဇော်တာဟောတာလည်းပူဇော်တာပဲဒီတန်ဃာတွေကဆက်နွယ်ပြီးတော့ဘုရားလက်ထက်ကအရိယတန်ဃာတွေထီအောင်ရည်စူးပြီးတော့ပူဇော်လို့လည်းရတယ်ဟောနောက်တစ်ခုကတန်ဃာတွေကြက်မှတ်တင်ယူနေကြတဲ့ပရိယတ္တိစာပေတွေကိုပူဇော်တယ်တန်ဃာကနေပြီးတော့ဓမ္မကိုပူဇော်တဲ့အဆင့်ရအဲ့ဒီကနေပြီးအာယုပြုလိုက်ဒီတရားတွေဘယ်သူဟောတာတုန်းဆိုဘုရားဟောတာဟောတရားရဲ့ပိုင်ရှင်ဖြစ်တဲ့မြတ်စွာဘုရားကိုလည်းတို့ပူဇော်တယ်တန်ဃာကိုတင်စိတ်ကရမထားပဲနဲ့တန်ဃာရဲ့တဏ္ဍာမှာရှိတဲ့တရားကိုဟောကြားတဲ့ဘုရားဆိုဟောယရဏသုံးပါးပူဇော်တာဖြစ်ဒါကအဲ့ဒီလိုစိတ်မထားလို့ရှိရင်မရဘူးနော်စိတ်ထားရမှာပြောပြကိုယ့်ရဲ့စိတ်ဓာတ်ဥတည်ချက်ဒီတိုင်းရှိရလူတိုင်းဟာတန်ဃာကနေပြီးတော့တန်ဃာကိုကြီးမှန်းရင်ကနေပြီးတော့တန်ဃာတွေရဲ့တဏ္ဍာမှာရှိတဲ့တရားကိုဟောကြားတဲ့ဘုရားဆိုလို့ရှိရင်ဟောယရဏသုံးပါးပူဇော်ပြီးသားကိစ္စပြီးတော့အဲ့တော့ဘုရားလည်းပူဇော်တယ်တရားလည်းပူဇော်တယ်တန်ဃာလည်းပူဇော်တယ်ဆိုတော့ကိုယ်အလှူဒါနတာမန်အလှူလို့ပြောလို့မရတော့ဘူးပေါ့လောက်တတ်လို့ရှိရင်ပိုရလောကမှာစိုက်ပျိုးရေးလုပ်တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်စီးပွားရေးအယောင်းဝယ်လုပ်တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်လုပ်တတ်သူနဲ့မလုပ်တတ်သူနှိုင်းယှဉ်ပြီးကြည့်လိုက်မယ်ဆိုရင်လုပ်တတ်သူကပိုအောင်မြင်တဲ့ဒါကိုစီးပွားရေးဆိုလို့ရှိရင်ဤပညာရှိတဲ့ပုဂ္ဂိုလ်လုပ်တတ်တဲ့ပုဂ္ဂိုလ်တွေကပါတယ်လေမလုပ်တတ်တဲ့ပုဂ္ဂိုလ်တွေကနောက်တန်းရောက်နေတာဒါလိုဖြစ်တာကုသိုလ်ကောင်းမှုလည်းပဲဒီတိုင်းပဲတတိထားဒါကတသိန်းထဲတယ်ဆိုပြီးတော့ရှေ့တန်းရောက်လို့မရဘူးရှေ့တန်းရောက်ခြင်းအခုပြောတဲ့တက္ကိစ္ဆန္ဒနာတေတိစိတ်တိကတ္တဝါဒါနတေတိဆိုကိုယ်စိတ်ကိုပြင်းပြင်းစင်စင်လုံးမှရှေ့တန်းရောက်မှာအလိုဝတ္ထုများထဲုံနဲ့ရှေ့တန်းမရောက်ဘူးဟောဒါကြောင့်မို့လို့အလိုဝတ္ထုလည်းများထဲတယ်စိတ်ဓာတ်လည်းပြင်းနေဆိုရင်တော့ထိတ်တန်းပေါ့နော်ခုပြောနေကြတဲ့တော့တင်းနေပါတော့မှာပေါ့နော်အဲ့တော့အဲ့လိုဘယ်ရာပဲဖြစ်စိတ်ဓာတ်အမှန်တမ်းအရေးကြီးတဲ့စိတ်ကိုပြင်ဆင်တယ်အဲ့ဒါလို့ပြင်ဆင်ဖို့အတွက်ဘုန်းကြီးတို့ဒီကုသိုလ်စိတ်ဖြစ်ဖို့ရာအတွက်အချက်၄ချက်လိုအပ်တယ်ချက်၄ချက်နဲ့ကိုယ့်ကိုယ်ကုသိုလ်စိတ်ဖြစ်အောင်လှုံ့ဆော်ပေးထားလေ့ကျင့်ပေးထားမယ်
အဲ့ဒါအထောက်အလေးနေ့ထက်ကရာမှာကုသိုလ်စိတ်ဖြစ်တဲ့အခါမှာဘာကြောင့်ကုသိုလ်စိတ်ဟာဖြစ်ကြရလဲဆိုဒီအချက်၄ချက်နဲ့ကိုယ့်ကိုလေ့ကျင့်တာ